မင်္ဂလာပါ M Audiobook Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ်စာအုပ်ကတော့ဆရာညီပူလေးရေးသားထားတယ်သူ့ထက်ကဲရွှေပြည်ဆိုးနေညီပူလေးဝိထုတို့များစာအုပ်ထဲကရက်စားတတို့ဆိုတဲ့ဝိထုတို့လေးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်နားဆင်ခံစားပေးကြပါအောင်ခင်ဗျာတိမ်လုံးမှာအိယာကသူ့အရင်ဆုံးနိုးနေကြမနေ့ညကပန်းနာမထလို့နှင်းနှင်းရှိုက်ရှိုက်အိတ်ခဲရရင်ပေါ့သူ့နိုးပြီဆိုရင်မနဲ့ရှောင်းနာကြီးထိုးကာနေပြီနဘေးအိမ်ကရေစီစရာတော့ရေတရှိတမောင်းဆွဲပြီးလို့ခဏပြန်နာနေပြီနိုးနိုးချင်းရှည်ရင်မှအိတ်နေတဲ့သားကိုနိုးတယ်စင်းရဲတဲ့သူကဒီလိုနေမြင့်အောင်မအိတ်ရဘူးပိုစင်းရဲတတ်တယ်လို့နိုးရင်သားဖြစ်သူကလည်းဟုတ်ကဲ့ထပြီးအဖေးလို့အဲ့ရှင်မူဒူးနဲ့ပြန်ထူးမယ်ပြီးတော့အညောင်းဆက်နာရောတစ်ဖက်လှည့်ပြီးပြန်နှက်နေတာရောဦးရှိခင်သူ့ရှင်နာဟောင်းတွေကလှမ်းပြီးမြင်နေရတယ်သူတို့တို့တွေအဖို့စီးစိမ်နေတဲ့မှာဒီစီးစိမ်ကငွေကြီးကုန်ကြမရှိတဲ့စီးစိမ်မို့တားဖြစ်သူအယားထပြင်းနာကိုနားလေခွင်လွတ်တယ်ဒါတော့ဒီကောင်ရှင်နောင်နဲ့ပါနဲ့ဟန်ကြပန်ကြအယားချတာမဟုတ်ဘူးပဆုဆုပ်ခြုံကွေးရတာတူရဲတော့တားကလည်းဖြစ်အထွေးဆုံးဆိုလဲဟုတ်တာမို့အောင်ထွေးကိုသူ့အထက်ကတမိနှစ်ယောက်ထက်အရှိပိုမိတယ်မနှိုးမဖြစ်တဲ့အချိန်ရောက်တော့အိယာကားထဖို့တခါထက်နှိုးရတာပေါ့ပထမတခါနှိုးကလေးကလက်ကျန်တမိညွတ်မေကမျက်နာတက်ပြီးရင်ွေးအိုးတည်နေပြီဇနီးတဲကစုံတမိဦးညွတ်ဝေကအိမ်အောင်ခွဲသွားတဲ့နောက်ဦးရှိခင်ခမယာအဖော်ပြဖို့ဒီတမိနဲ့ဒီသားပဲရှိတော့တယ်ဒါပေမဲ့အောင်ထွေးကိုပိုအားကိုးတယ်။လိမ္မာရေးကြလဲရှိစေခြင်းနဲ့သူရှိမှဥရှိခင်ဘဝပြည့်စုံတယ်။အောင်ထွေးလူလောကထဲရောက်လာမှသူတို့စီးပွားရေးအဆင်ပြေလာတယ်လို့ထင်မိတယ်။ဒါကြောင့်အောင်ထွေးရဲ့စာတာထဲမှာမောင်ရှမ်းသာအမိတွေ့စေတော်လို့ပါလာတော့ဥရှိခင်ကတိတ်တဘောကြတာပေါ့။ဒါပေမဲ့အများခေါ်နေကြတဲ့မောင်ထွေးအောင်ထွေးပဲတွေ့နေတယ်လေ။အောင်ထွေးအဲ့ရကထထချင်းတမိသားစုလုံးတုတ်တဲ့မျက်နှာတုတ်ပွားနဲ့မျက်နာကိုတုတ်တယ်။ပါကအစီချောင်းနဲ့မျက်ဝတ်တွေကိုအဓိကထားပြီးတုတ်သွားတာပါ။ရေတစ်ခွက်ခတ်တော့ပြီးခါမှာဝတ်ထားတဲ့ပစိုးနဲ့ပါဇက်တုတ်စစ်သုံးတန်တစ်တာအဟောင်းကိုဘယ်ဘက်ကဆွဲပြီးတစ်ဖက်ကလေထိုးတန်ဆွဲကလမ်းထိတ်ထွက်ခဲ့တယ်။နေပြူစားအချိန်အေးစီလှပတဲ့နနက်ခင်းဟာသူ့အဖို့တော့ညင်းငွေ့စရာကောင်းနေတယ်။ပလက်ဖောင်းပြီးစပိန်တင်ခုံကိုမြောင်းပေါ်ခွတ်ထားခဲ့ရကနေပလက်ဖောင်းအလေဘာဒံပင်အောက်ရောက်အောင်မတင်ပြီးတန်တစ်တာနဲ့လေထိုးတံကိုကြက်ကြက်နနထားပြီးရင်ဆိုင်ခင်းတဲ့အလုတ်ကပြီးတဲ့လောက်ဖြစ်နေပြီနောက်တစ်ခေါက်မှာဂုံနီခင်းပလက်ကလထိုင်နဲ့ရေစလုံးကိုတဲဒါဆိုရင်ဥရှိခင်ရဲ့ဆိုင်ခင်းပြီးပြီသူ့အဖေမလာမရှင်အဲ့ရှင်မူဒူးနဲ့ဆိုင်ဆောင်ပေးရတာကပြင်းစရာကောင်းနေအဖေလာတော့မှအိမ်ကိုပြန်ပြီးမျက်နှာတင်နေကြအဖေမလာခင်စပိန်ပြင်မဲ့သူလာလို့အသေးအမွှားပြက်တာပြူတာတို့ဆိုရင်သူပြင်တတ်ရင်ပြင်ပေးလိုက်တယ်သူမပြင်တတ်ရင်တော့ခဏစောင့်မအောင်ခမရပဲပြီးတော့သူ့အဖေကိုပြေးခေါ်တယ်ဒီမနေ့တော့ဘာရန်ပင်ရိတ်ကစိုက်ကားကိတ်မှာအောင်ကြီးတယောက်အတွေ့ရသေးလို့သူ့ဖောက်တယ်ဒေါ်စီကွေးများတယောက်တန်းဈေးကိုဆော့ဆော့ဆီဆီဈေးဦးဖောက်သွားလေသလားဒါမှမဟုတ်အဖေပဲငါ့ကိုအစောကြီးနှိုးလှုပ်လိုက်လေသလားလို့သူတွေးနေမိတယ်။အောင်ကြီးရှိရင်တော့သူတောင်းနေတဲ့ဆေးလေးကို၃လေးဖွာတောင်းဖွာနေကြမှု။အောင်ကြီးမရှိတော့ပို့ပြီးဂရင်းရှင်မိတယ်။အောင်ကြီးဈေးဥပေါက်သွားတာပဲဖြစ်စေခြင်းနဲ့ဈေးဥပေါက်ရင်ဆေးလေးဝယ်တိုက်နေကြမဟုတ်လား။ဦးရှိခင်နဲ့အောင်ကြီးတို့မလာခင်ဆိုင်ဆောင်ရင်တောင်ရောက်မြောက်ရောက်စဉ်းစားနေမိတယ်။အရင်ကတော့ဒီဆိုင်ဖွင့်တဲ့အလုပ်ကိုအဖေကိုယ်တိုင်ဖွင့်နိုင်ရတာနဲ့ငါရှာကျွေးနေရတာငါခိုင်းရင်လောက်ရမယ်ဆိုပြီးနေမြင့်တဲ့အထိမအိပ်စေခြင်းလို့ဒီအလုတ်ကိုခိုင်းတာလို့ထင်မိတယ်။တွေးရင်တွေးရင်ဂရင်းပိုရှင်လာတယ်။ဖောက်တယ်တယောက်ခလန်းလန်းကနေသူ့ဆိုင်ကိုဥတီပြီးစပိန်တွန်းလာတာကိုလှမ်းမြင်နေရတယ်။စိတ်ထဲမှာတော့ဖုတ်သွင်းရထားကြီးတဖြည်းဖြည်းလိမ့်လာနေတယ်လို့ထင်မိတယ်။သူမျော်လင့်တဲ့လောက်တော့ဖြစ်မလာပါဘူး။ဒီလူကဘောချုပ်ပဲလဲတာမို့တတ်မှတ်ရလိုက်တယ်။တတ်မှတ်ပေးမနေပါနဲ့ခင်ဗျာ။ခမည်းအိတ်ထဲကဆေးလိပ်နှစ်လိပ်နဲ့မိတို့သာပေးခဲ့ပါတော့ကျွန်တော်သွားဝင်ရင်ကြာနေပါမယ်လို့ပြောဖြစ်ရင်ပြောလိုက်ရှင်နဲ့ဒါပေမဲ့
သူ့အဖေကဒီလိုလှုပ်တာမကြိုက်မှန်းသိလို့ပြောမထွက်ဘူးပေးသွားတဲ့အကျွေကိုရေတွက်နေတော့သူ့အပြုအမူကိုကြည့်ရင်သူ့အဖေကခက်လန်းလန်းကရှောက်လာနေတာကိုတွေ့လိုက်တယ်ဒီတမတ်အဖေအသည့်မအသည့်စဉ်းစားရင်ဂရင်းရှင်နဲ့အာသာနဲ့သူ့အဖေရဲ့ဩဇာရှိမှုတည်ကြည်မှုတို့ကိုသူ့စိတ်ထဲမှာလွန်ဆွဲနေကြတယ်ဟဲ့ကောင်ဈေးဥပောက်ပြီမဟုတ်လားအတန်ကခက်မှန်မှမှုအောင်ထွေးပါစက်ကဟုတ်ကဲ့လို့လွတ်ခနဲထွက်သွားမိတယ်ပြီးတော့မှဆေးလိပ်ဖိုးလေးရလို့ရညာစောစောစီစီဘောကျွတ်လဲတာပါအဖေရတတ်မှတ်သေးပါလို့လေးပြော့ကလေးနဲ့ပြန်ဖြေပေးမယ်အေးတစ်ချက်နှစ်ချက်ဆိုရင်မင်းလက်ဖက်ရည်ဖို့ပေးမလို့တတ်မှတ်ဆိုရင်လက်ကောင်းနေမမရရရှိတာပေါ့ပေးကွာတုံးမဆိုင်ပြီးတပြေပန်းဝယ်ထိုးလိုက်အောင်မေတဲ့အောင်ထွေးအတော်စိတ်ပြတ်သွားတယ်ဆိုင်ဆိုတာဆိုင်နဲ့တူအောင်ထားရတယ်ကွာဟေ့ကောင်ဆိုင်ဖို့ပဲမလဲသူ့ရဲ့ယတနာစပိန်ပြင်ဆိုင်ဆိုတဲ့တုံးထက်ပြားဆိုင်ဖို့ကိုအိမ်ကမယူခဲ့ရကောင်းလားစက်ကျင်းနေပြန်နေမင်းလှုပ်လိုက်ရင်တော်အောင်ရောအောင်ချီပဲအခုတွားယူကြည့်ကွာအိမ်ဖို့ရေတစီလဲဆွဲထားလိုက်အောင်လို့တစ်ဆက်သေးမှာလိုက်တယ်အောင်ထွေးစိတ်ထဲမှာတော့တက်တက်မဲ့အပြစ်တင်မောင်မဲနေတယ်လို့ထင်မိတယ်ဆိုင်ဖို့ကခဏနေဆိုင်လာကူတော့ယူလာရင်လဲဖြစ်ရတာနဲ့ပြီးတော့ရေတစီဆွဲဖို့လဲသူပြောနေစရာမလိုပါဘူးနေ့တိုင်းဆွဲနေကြစောစောစီစီအမအောင်မဲဗလာချီခံရတယ်လို့ထင်မိတယ်အိမ်အတွက်ရေစီဆွဲရင်သူများအိမ်ကကူခိုင်းရင်အဲ့ဒီအိမ်ဖို့ပါကူဆွဲအမိုက်ကားလာရင်အမိုက်တောင်းတုံရင်သူများအမိုက်တောင်းမှာကူတုံပေးအဲ့ဒီတိုက်ကကျွေးသမျှစာစင်သမျှဝိပေးသမျှပိုက်ဆံအိတ်ထဲထည့်ပြီးရင်သူ့အဖေကိုကူရအောင်စိုင်နာလာနေတယ်ကူတယ်ဆိုပေမဲ့ကူတယ်ညီကမတားပါဂိတ်ကအောင်ကြီးတို့ဝင်းကြော်တို့နဲ့မြောက်ပန်းလှန်တဲ့အခါလှန်ကျင်ကိုချင်းသုံးနာညီတရိကံပုံတူးပြီးဂေါ်လီသုံးလုံးနဲ့ကိုမီဂေါ်လီလှိမ့်တဲ့အခါလှိမ့်ဖြတ်သွားဖြတ်လာကားနံပါတ်တွေကိုကိုမီရိုက်တဲ့အခါရိုက်အလောင်းစားမလုပ်ရရင်ဆေးလိပ်ကိုစီခဲပြီးလမ်းသွားလမ်းလာကျူရှင်သွားကျူရှင်လာမိန်းကလေးတွေကိုငေးတဲ့အခါငေးစိတ်ကူးရင်တဲ့အခါရင်ဒီလိုအချိန်မတော့အောင်ထွေးတို့ဒူးကလေးတနက်နက်နဲ့ပေါ်ဥတင်မောင်ဒူလာထလာတဲ့အခါသူ့စိုက်ကားကိုတက်နေနေကြုံတယ်လို့လှုပ်ကြုံတယ်လို့စားပြီးသူ့အမညွတ်မေကိုလည်းပတ်ဆံအပ်ရှင်တဲ့လောက်သူအပ်တယ်ငယ်တုန်းကရှစ်လို့အလိုလိုက်ခဲ့တော့အခုလို16နှစ်ကျော်လာမှတော့ပြောလို့ဆိုလို့စုံမချင်လို့တိတ်မရတော့ဥရှိခင်အလုတ်တိတ်ကြတာနဲ့သူ့စိုက်နာမှာရှိနေရင်တော့တောက်တူမေရကူညီပါတယ်သူ့အဖေကဒွေပညာကိုသူ့တင်ခဲ့ရတယ်လို့တင်စေချင်ပြီးသူတက်တယ်လို့တက်စီခြင်းနဲ့စပိန်မြို့တော်မှာဒီပညာတက်ထားမယ်အပြောဆိုကောင်းပြီးစေတနာပါရင်ထမင်းတလုတ်မခတ်ဘူးဆိုတာလူကြီးဖြစ်သူကကြိုမြင်နေလေအောင်ထွေးကတော့စိတ်မဝင်စားဘူးဘိန်းအပေါက်ဖာဖို့ကျွတ်စတော့ကော်ဘက်ပြောင်းအောင်တက်ရှင်တာမဟုတ်ဘူးညွတ်မေကတမိသားစုလုံးရဲ့ထမင်းနှစ်နှစ်ကိုစီစဉ်ရပေမယ်တားပါနှစ်ယောက်အပ်တဲ့ပတ်စံနဲ့ဝယ်ရချမ်းရဈေးကြီးတာနဲ့ဥရှိခင်ရှိစနိုးအမြန်ခေါ်ခေါ်နေတဲ့ညက်မီရီထမင်းနှစ်နှစ်လေတက်တက်ပါနေရှာတယ်ဥရှိခင်ရဲ့စပိန်ပြင်ဆိုင်ကမြို့ကုံရောင်ရုပ်ရှင်ရုံနဲ့နီးပြီးကြည်ရတဲ့ရက်ွက်မှုတော်တော်ပြင်ရတယ်အခုကျွန်တော်စီအလွယ်ရှိတဲ့အိန္ဒိယကုံပဲထည့်ပေးလိုက်တာဒီအမျိုးကအသုံးမခံဘူးအင်္ဂလန်ကုံကလက်ဟောင်းစပိန်ဆိုင်ကြီးတွေမှာရှိတတ်တယ်ရှားတော့ရှားတယ်ဝယ်ရင်လဲတတိထားအတုတွေရှိတယ်ဂျပန်ကုန်းရရင်လဲမဆိုးပါဘူးရုံတော်ကြီးမှာရတတ်တယ်ကုန်းကောင်းလာရရင်ပြန်လာခဲ့ဗျာကျွန်တော်လက်ခမယူပါဘူးစပိန်မကောင်းပဲပေစီးနေရင်တိတ်စိတ်ပြတ်ဖို့ကောင်းတာဒီကုန်းနဲ့တော့ပေမစီးနဲ့ဗျာတော်ကြရင်ဟက်တွေရောဝင်ရိုးတွေရောနာကုန်လို့ပစိန်နဲ့ထွင်းရမယ့်ကိန်းစိုက်နေမယ်ဒီလိုစေတနာတွေကလည်းဥရှိခင်ကိုအကျိုးပေးရှာပါတယ်ဂွေဖြောင်းရတယ်စပုတ်ရက်ရတယ်ဘောင်ဆက်ရတယ်ယောက်ျားစီးစပိန်မိမစီးပြောင်းလို့ရတယ်စေးတုပ်ပါပါလာရင်တော့ညွတ်မီအရက်ထဲကယူထားတဲ့အကျွေးလေးပါလေးဖဲ့ဆက်နိုင်ပြီအောင်ထွေးအိတ်ထဲမှာလည်းစင်စေးလိပ်သုံးလိပ်ထည့်ပြီးပါဇက်မှာတက်လိပ်ခဲလို့ပေါ့ဒီနေ့အောင်ထွေးဂိတ်ကိုမလာပုံထောက်တော့မြို့ကုံရောက်ဖြစ်ဖြစ်ဝင်းလိုက်ဖြစ်ဖြစ်ရုပ်ရှင်ရုံတရုံမှာတန်းစီနေလောက်ပြီဒီနေ့လို့တောက်ကြနေဆိုရင်သူသွားတန်းစီနေပြီးနေရာပြန်ရောက်နေကြဒီအလုတ်ကိုဥရှိခင်မကြိုက်ဘူး
ဒါပေမဲ့သူတို့နေတဲ့နေသူတွေဝင်းနေကအောင်ထွေးလို့လူအများစုမို့သူတို့လောက်ဟန်တွေသူတို့အတုံးနှုံးတွေကဥရှိခင်ရဲ့နားမှာယင်ပါနေပြီအောင်ထွေးကလည်းအစဉ်ပြေတဲ့နေ့မှာဆူဆူပုတ်ပုတ်ကလေးရလာမို့ဒီအလောက်ကိုဟန်တားဖို့ခတ်နေတယ်စပိန်လောကစပိန်ခေတ်ကသူငယ်ငယ်သူ့ဆရာဓာတန်းကစပိန်ကျော်ဝင်းစော်စီမှာပညာသင်တန်းကလို့မဟုတ်တော့အဲ့ဒီခေတ်ကရလေဟမ်ပါဖီလီ BSA ဟာချူလီလိုလောက်ပဲရှိတာရလေကအမျိုးအကောင်းဆုံးဒစီမှ300 320ပြီးတော့ဒစီဆိုဒစီစီရောအခုခေတ်မှာတော့3000 4000 5000လဲပေးရသည်ပြင်ရတာလဲခဏခဏဒစိတ်တွေကလဲမိချောင်းဇာမနီလိပ်ပြာပန်းတွေနဲ့ဝေစတင်ဒက်ဟီရိုရှော့ပါတယ်ส่งลุส่งลุตะซิ้นเนี่ยตะซิ้นตะမျိုးเนี่ยตะမျိုးเบรกสนิทတွေกีอาสนิทတွေအစ်စ်ထွင်လာကြပြီမယ်ဥရှိခင်ကလေးလာစူးစမ်းနာမှုခစ်ပေါ်စပိန်တွေကိုအလန့်မီပြုတ်ပြင်နိုင်ပါတယ်ဒီလိုစူးစမ်းပြုတ်ပြင်နိုင်လို့ဖောက်တွေတွေလည်းများပါရဲ့တချို့ကဒီလိုစိတ်ရှည်လက်ရှည်စနစ်တကျပြင်ပေးတာကိုပဲသူ့ဆိုင်ကိုကြာလို့တိတ်မပြင်ချင်ကြဘူးဘိန်းလာဖာတဲ့ဘိန်းပြင်မယ်ဒီပြင်းဆိုင်ကပြင်နာစင်နာနီးလမ်းမကြရင်အမြင်မတော်ရင်ဥရှိခင်ကပြန်တဲ့ပေးလိုက်တာပဲဒီနက်ကဒီဘက်ကဆုတ်ရတယ်ကွာတွေ့ကြရကွာနဲ့နက်ကိုမကြက်ရဘူးသူ့ဆိုင်နဲ့သူကြက်ရတယ်1 2ဖြင့်1 2ကွာနဲ့ကြက်မှာငါတူရကွာဆိုင်အမကြပဲကြက်ရင်တောင်းတွေပြုံးကုန်ရောမင်းနက်ကလေးတွေက original ကလေးခုဒါမျိုးဝယ်လို့မရဘူးတော့လို့အကျိုးနဲ့အကြောင်းနဲ့ပြောပြတဲ့အခါရှိန်ဆက်ကလေးကိုဒီဘက်လှည့်ထားရတယ်ဒါမှဖိအားနဲ့နေတဲ့အခါပြုတ်မထွက်ဘူးဟိုဘက်လှည့်ထားရင်ရတော့ရတယ်အခက်မသိရင်ပြုတ်နိုင်တယ်အသေးမွှားကလေးတွေပဲမယ်ဒီလိုဟာလေးတွေဂယုဆိုက်ရတယ်ငါညီရမောင်ရင့်နောက်ဘရိတ်ကစုံလိုက်မမိဘူးတစ်ဖက်ထဲမိနေတာဒါကြောင့်ဘရိတ်အုပ်ရင်အားဆိုက်ရပြီးဂွေတချမ်းကပို့နာနေတာဘရိတ်နဲ့ကိုလျှော့ပြီးရင်တော့တင်းအောင်ပြန်ဆွဲပြီးကြက်ထားလိုက်ဘရိတ်တုံးလေးရှေ့တိုးလိုက်အောင်မောင်းရင်တက်ကိုဒီလိုမရရဘူးစုံနာတတ်တယ်အောက်ကနေတခုခုစုံကိုခံပြီးမှတက်ရရတယ်အဲ့ဒီလိုလို့အဲ့ဒီလိုပြင်တင်လဲတင်ပေးပြင်လဲပြင်ပေးတယ်ဥရှိခင်တင်ခဲရပြင်ခဲရတဲ့ကိုကစနစ်တကျမှုစပိန်ကိုဖုံမတုပ်ပဲစီးတာတို့လေနေနေနဲ့စီးတာမျိုးမြင်ရင်သူ့စိတ်ထဲကမရှင်းမရဲဖြစ်မိရဲ့သူ့ရဲ့ပညာနဲ့အသက်မွေးရတာကိုဂုဏ်ယူနေပေမဲ့အောင်ထွေးကတော့ရုပ်ရှင်ယုံနေရဦးပြီးရောင်းရတာလောက်မစွန့်စားရမလှုပ်ရှားရဆူဆူပို့ပို့မရလို့စိုက်နာမကတ်တာများတယ်တမီးကြီးမညွန့်ဝေကို10လိုင်းကားကားဆီယာကိုမောင်ကြီးနောက်ထည့်လိုက်ရတယ်တမီးနဲ့တမတ်ကဒီမိသားစုကိုတတ်နိုင်တယ်လောက်စောက်ရှောက်ထောက်ပံ့နေ81ခုမန္တလေးအနောက်မြောက်မီးကြီးမလောင်ခင်ကပေါ့အဲ့ဒီမီးထဲမှာပလင်းဝင်းကကိုမောင်ကြီးရဲ့အိမ်လေမီးထဲပါသွားတာမို့အခုမွေးမဲ့ပရမဆုံးကလေးဟာမြို့တိတားကလေးဒါမှမဟုတ်မြို့တိသူကလေးဖြစ်လာတော့မယ်မနှက်စောစောအလုတ်သွားတဲ့ကိုမောင်ကြီးကိုမညွန့်ဝေထမင်းကြိုက်မိအောင်မပေးနိုင်တဲ့နေ့တော့သူ့ယောက်ဖကိုကျန်းယူလာပေးဖို့ကားပေါ်ကနေအချက်ပြသွားတယ်အောင်ထွေးကလည်းမြို့တိကိုအခုလိုထမင်းကြိုက်သွားယူရတာကိုကျေနပ်တယ်သူ့အမအိမ်ရဲ့တအိမ်ကျော်လက်ဖက်ရည်ဆိုင်ကရင်ရင်မြင့်ကိုသူမျက်စိကျနေတယ်လေကြုံတုံးမညွန့်ဝေရှက်တဲ့ထမင်းကိုဝင်စားတယ်ပြီးတော့သူ့ယောက်ဖအတွက်ကျိုင်းကိုယူလာခဲ့တယ်သူ့အမကဆေးလိပ်ဖို့ပေးလိုက်ရင်တော့ရင်ရင်မြင့်တို့ဆိုင်ကိုဝင်ပြီးဒူးရဝင်ခဲတော့တာပဲဆယ်လိုင်းထဲမှာတော့အောင်ထွေးတက်စီးကျင်တဲ့ကားစီကိုမောင်ကြီးရဲ့မျက်နှာကြောင့်လက်မှတ်မဖြတ်ကြဘူး84ခုနှစ်ဦးကြကြီးဝင်းကစားတဲ့မန္တလေးမြို့လယ်မိကြီးအင်းအားကောင်းလုံးလို့ဥရှိခင်တို့နေတဲ့နေသူတွေဝင်မိနစ်ပိုင်းအတွင်းပြာကျသွားတယ်။သူတို့ငှားနေတဲ့အိမ်ကလေးဘယ်ကစပြီးမီးဆွဲတယ်ဆိုတာတောင်မမြင်လိုက်ရဘူး။အဝိစားတရှို့လေထိုးတံနဲ့စစ်တုံးတစ်တာကြီးပဲရလိုက်တယ်။မီးလောင်ပြင်ကိုကြံကောင်းကြံရလေးတွေလာရှာခွင့်ရတော့သူများတွေလို၃လေးရက်လာရှာမနေကြတော့ပါဘူး။ကို့အကြောင်းကို့အသည့်ဆုံးမို့တမန်တက်တော့ဝင်ရှာလိုက်ကြတယ်။နောက်ရက်မလာကြတော့ပါဘူး။မညွန့်ဝေတို့မြို့တိမှာနေရမရခင်နေသူတွေအိမ်မှာပဲကြက်ကြက်တက်တက်နေသွားတော့အခုဥရှိခင်တို့အလှဲ့ကြ
မညွန့်ဝေတို့စီပဲလိုက်နေကြတယ်80ခုနှစ်မှာတမီးနဲ့တမတ်ကမီးလောင်ပြီး84ခုနှစ်မှာသူတို့ကမီးလောင်တော့သူတို့မီးမျိုးမီးနွယ်တွေဒီအရက်တက်မှာအများကြီးပဲပေါ့မြို့တက်ဟာနုပြိုလန်းဆန်းနေတယ်ငုပင်ပြိုဘာရန်ပင်ပြိုတဲပင်ပြိုလေးတွေဟာအားမွေးနေကြတော့မြို့တက်ရောက်တော့ဥရှိခင်ဆိုင်ပြန်ဖွင့်ခြင်းနဲ့စပိန်တင်တဲ့ခုံကလေးတော့အစ်စ်မရိုက်နိုင်သေးလို့စပိန်ပညာသင်ပတ်ဥယျင်လေးတို့မောင်စိန်ဝင်းတို့တားအဖကိုတွားတတိရတယ်လေသူတို့စီမှာအသားခုံအဟောင်းကလေးတစ်လုံးပို့နေတာတွေ့ထားမိတယ်ကိုပိုင်ခုံအစ်စ်ရိုက်ဖို့ထက်ဥရှိခင်အဖို့တော့လောလောဆယ်ဆယ်တောက်နေရတဲ့အစ်မဂွန်းစေးဖို့ကပို့အရေးကြီးနေတယ်မြို့တက်ကလေကာတဲ့အရက်မဟုတ်လို့လေတဟူးဟူးနဲ့ပေါ့ဒီလိုအေးရာမျိုးကိုဥရှိခင်ကမကြိုက်ပေမဲ့ပန်းနာယောဂါကကြိုက်နေတယ်ဥလေးရင်စီကခုံရပြန်တော့လေနေလို့ကတိတ်မကောင်းသေးနည်းနည်းတက်တာလို့စိုင်ပြန်ထွက်ပြန်တော့လေညွန့်ဝေတို့ကအစွန်နည်းနည်းကျနေတာမို့ဈေးဥပင်မပေါက်လိုက်မြို့တက်မှာအောင်ထွေးပြောပေမဲ့ဥရှိခင်မပြောဘူးစပိန်ဆိုင်မှာတော့အလကားအာမနေဝိယုစင်တအုပ်ကိုဇွတ်မိတ်ပြီးဖတ်နေလိုက်တယ်ဒီစာအုပ်ကသူ့စီရောက်နေတာကြပါမယ်မဖတ်ဖြစ်တော့တစ်လွင်နေတာပေါ့အောင်ထွေးတော့အမိုက်တွန်စရာလည်းမရှိအဖေအလောက်ကူရအောင်လဲအဖေကိုယ်တိုင်ဘယ်သူကူရမလဲစဉ်းစားနေရတဲ့အချိန်သူ့စပိန်ဆိုင်အစ်စ်ကအဟောင်းနဲ့ဘာမှမတူဒီဆိုင်ကအဖြစ်ခါတိုင်းလိုဂုံနီခင်ပလက်ကလက်ထိုင်ဝေးလိုခွေးကြီးအဟောင်းလေးအဖော်ပြုတ်နေရတဲ့အခါတပြေပန်းအောင်မထိုးနိုင်ဘူးအောင်ထွေးလေသူ့တငယ်ချင်းစိုက်ကားဆရာတွေနဲ့တကွဲစီဖြစ်နေပြီသူရုပ်ရှင်ယုံတွေရဲ့အရေးမှပဲပျော်နေတော့တယ်သူ့အမကိုအစိတ်အတဲ့နေ့အတတဲ့တမြန်နေ့ကတော့22ကျပ်အတတဲ့အောင်ထွေးမှာငွေကလေးကလည်းဝင်နေဒီငွေကိုသူတို့တမိသားစုလုံးမိခိုနေရတယ်လို့ဖြစ်ပြန်တော့ကြံတဲ့အိမ်သူအိမ်သားတွေအပေါ်ဆက်ဆန္ဒမောက်မာစပြူလာတယ်တဲ့အိမ်လုံးမှာသူအငယ်ဆုံးကြီးသူကိုယူတည်ရမယ်ဆိုတဲ့အတိတွေကိုငွေဆက်ကူရောင်းဆောင်တွေကဖြက်စည်းစပြူလာပြီအဖေတော်မှစိတ်မထင်ရင်ပတ်ခနဲပျော်လာပျော်ရဲ့ဒီလိုအခါဥရှိခင်ရဲ့ရင်ထဲမှာကျင်ကနေနစ်နေအောင်ခံစားရတယ်ဒီကောင်သူ့အမေရဲ့အဆုံးအမမရှိလို့ဒီလိုပြောချတယ်လို့အောင်ထွေးနဲ့ဆက်နွယ်ပြီးတွားလီသူကိုတတိယကမျက်ရည်ဝဲရသေးတယ်အောင်ထွေးညအိမ်ပြန်တာအချိန်မမှန်အိမ်မာနေတဲ့အချိန်ရဲ့လို့မရှိရုပ်ရှင်ယုံတွေနဲ့ရင်ရင်မြင့်တို့ဆိုင်မှာပဲထိုင်နေတတ်တယ်။ဥရှိခင်ကိုပန်းနာယောဂဖြီးစည်းတာထက်အောင်ထွေးကိုရုပ်ရှင်နေရာဥတဲ့ယောဂနဲ့ရင်ရင်မြင့်ယောဂကပိုဖြီးစည်းနေတယ်။သူ့ယောက်ဖကကားအသင်းမှာအလုပ်သွင်းမယ်ဆိုတာတောင်စိတ်မဝင်စားတော့ဘူး။မနက်မှာအောင်ထွေးအိယာကအစောဆုံးထားတယ်။လက်ဖက်ရည်ဆိုင်မှာထိုင်မဲ့အချိန်နဲ့မျိုးတဲ့ဆော့ဆော့ဆီဆီရောက်ဖို့သူဘယ်နာရီထားရမယ်ဆိုတာတွက်ပြီးတာနုံနုံချင်းမျက်နာတက်ပြီးတော့သူ့ကိုယ်ပိုင်တပတ်ကလေးနဲ့တုပ်မညွတ်မေရဲ့ဘီးနဲ့မှန်ကိုယူပြီးခေါင်းကိုကြကြနနဖြီးတယ်ဒီလိုခေါင်းဖူးရင်လေကလေးတချွန်ချွန်နဲ့လှုပ်နေတော့ဥရှိခင်လည်းလိုးပြီးသူ့ရဲ့လေချွန်တန်တချင်းကြီးတန်ကခတ်တိုးတိုးပေမဲ့ဥရှိခင်စိတ်ထဲမှာတော့တိတ်ကျဲတယ်လို့ထင်မိတယ်အဖေထတော့ဗျအိတ်ချီမနေနဲ့ဆင်းရဲတဲ့သူဆိုတာနေမြင့်အောင်မအိတ်ရဘူးလို့ခနှုတ်ခနဲ့ပြောနေတဲ့အောင်ခံစားမိတယ်။အိမ်ဦးနဲ့နေရာကိုအောင်ထွေးတဆဆနဲ့ရှင်းနေနေပါဘကောလို့တွေးမိတယ်။မင်းညကအသက်ရှူကြက်ပြီးမောတာနဲ့ညနဲ့မှသူ့တမီးမေ့ရတယ်။ဒီတမီးထဲမှာမလမပတဲ့အိမ်မက်ပါမှတ်လိုက်သေးတယ်။ဒီမနက်တော့အိယာကမထချင်းမိတ်နေမိတယ်။မိဘနှစ်ပါးဆရာသမားများကျေးဇူးရှင်ဆရာတော်ကြီးများကိုရောတွားလီသူဇနီးတဲ့ကိုရောသူ့အာယုံထဲမှာတရေရေတန်တမီတွေးနေမိတယ်ဝမ်းနေစိတ်ကြီးဘယ်ကရောက်လာတယ်မသိမချင်တဲ့ဆရာတွေကလည်းနောက်ကထက်ချက်လိုက်လာတယ်သူနေစဉ်လို့စူးစားဖွင့်နေတဲ့စပိန်ဆိုင်ကလည်းတိတ်နေရမကြဟန်မကြစပိန်ဆိုင်ဆိုပေမဲ့ဘောကျွတ်ကျွတ်ဆကော်ဘတ်ကော်ဘူးပလိုက်ယာဂွားတချို့လေထိုးတန်နဲ့လီဘာတန်လောက်ပဲရှိတာဒီပြင်ပစ္စည်းကလေးတွေလည်းဝယ်ပြီးမတင်နိုင်ဒီအပိုပစ္စည်းလေးတွေအပေါ်ကငါးမှုတစ်ချက်စားရမှန်းသိပေမဲ့မရင်းနှီးနိုင်ကိုကစေတနာရှိလို့
ပစ္စည်းကောင်းကလေးတွေလဲထည့်ပေးခြင်းလို့လဲထည့်ပေးစရာမရှိလက်ခရစရာလမ်းလေးတွေကပိတ်လေတင်တုံးအပြက်ခံထားရတဲ့လူပမာလိုစိတ်ကူးတာရှိပြီးဘာမှမလှုပ်ရှားနိုင်ရှာဘူးရဲတော်တော်ကြာတော့မြို့တစ်သားတော်တော်များများဥရှိခင်ရဲ့ဆိုင်ကိုတိလာကြပြီးမနဲ့အလုံမတွားခင်သူ့ဆိုင်ကိုတော်တော်လာကြပါတယ်မြို့တစ်မြောက်ဘက်ရှမ်းမှာတော့စပိန်ဆိုင်တကာမှာဥရှိခင်ရဲ့လေထိုးတံကအကောင်ဆုံးပဲတယ်တခြားဆိုင်မှာလေထိုးရင်အရှက်အစိတ်30အားဆိုင်မှရပါမယ်သူ့လေထိုးတံနဲ့ဆိုရင်တက်တက်တာပဲ12ရက်73ချက်ဆိုရင်တင်းပြီပြည့်ပြီတာယာမှာလေမရှိလို့တွန်းလာကြတဲ့လူ9ယောက်မှာတယောက်လောက်ပဲဥရှိခင်စီမှာဘိန်းပါတယ်ဒီတယောက်လဲလေထိုးကြည့်တယ်ပြီးတော့တာယာကိုလက်နဲ့ဆန်းကြည့်တော့လေမနေဘူးရှက်ရှင်းပြန်ရော့တယ်စီလို့ကိုမရမှမဖာမဖြစ်လို့ဦးလေးကျွန်တော်နောက်ဘိန်းလေးကြည့်ပေးပါဦးလုတ်လိုက်ရတာပေါ့ကြံနဲ့ရှောက်ရောက်ကတော့လေတင်းနေတော့ရောက်တဲ့လောက်စီးသွားတယ်လမ်းမှာရော့ရင်တွေ့တဲ့စပိန်ဆိုင်ဆင်းပြီးလေတခါထက်ထိုးပြီးတော့တခါဆက်ပြီးအလုတ်ရှိရသွားဒီလိုစိတ်ပေါက်သမားတွေကတော့မဖာကြသေးဘူးသူတို့အရှင်နေတဲ့သူတို့သူတို့ဇရားနဲ့သူတို့မို့ဥရှိခင်ဘာမှမပြောတာအရှင်ရှင်ကိုချင်းလဲစာမိတယ်ဒါတော့မြို့ထဲမှာလို့တပေါက်နှစ်ချက်ဂျွိုင်းနှစ်ချက်ယူတာမဟုတ်ဘူးတပေါက်သုံးမှန်ဂျွိုင်းတစ်ချက်ခွဲပဲယူတယ်ဒီလိုရှော့ယူတာကိုပဲညနေအလုတ်ပြန်ရင်ဆက်ဆက်လာပေးပါမယ်ခဏနေခလေးအပေးလွတ်ပါမယ်ဟောဟိုထနောင်းပင်နဲ့အိမ်ကပါဆိုသူတွေကဆိုကြသေးတယ်သူတိတ်တဘောကြတဲ့ယတနာစပိန်ပြင်ဆိုင်ဆိုတဲ့ဆိုင်းဘုတ်ထက်ယနေ့အကျွေးတီးခံမှာမိတ်ဆွေဆိုတဲ့စာရန်ကလေးဘယ်ရင်းကိုအရင်ရေးရမလဲလို့စဉ်းစားတယ်ခါတိုင်းတော့သူ့မိတ်ဆွေပကြီးဆရာကိုငယ်ကအလကားရေးပေးနေကြကိုငယ်လက်ခံတဲ့အလုတ်ကတင်မောစီပူရရင်ယန္နာဆိုင်ဘုတ်ကအယောင်တစ်မျိုးပြောင်းဟန်တစ်မျိုးပြောင်းပြီစလုံးတွေဝိုင်းတဲ့အခါဝိုင်းဘဲဥပုံဖြစ်တဲ့အခါအဖြစ်4000စလုံးဖြစ်တဲ့အခါအဖြစ်သူ့ဆိုင်ဘုတ်ဟာပကြီးဆရာရဲ့လေးကျင်ရာနေရာတစ်ခုပေါ့သူ့ဆိုင်ဘုတ်ကအမျိုးမျိုးဖြစ်ခဲ့လို့များသူ့ဘဝအနေအမြင်တွေဖြစ်ရတယ်လားလို့အယူတီးပြီးတွေးမိတယ်သူဆိုင်ပုတ်လိုအမျိုးမျိုးဖြစ်အောင်မှဆိုရင်အခုမှသူပထမတခါကြုံရသေးတယ်နောက်ကြုံရမယ့်အဖြစ်တွေကိုတွေးကြောက်နေမိတယ်သူမိတ်ဆွေပကြီးဆရာရောတုံတမာဇရက်မှာကွန်းခုန်နေတယ်လို့သူကြားမိရဲ့ဒီပဝင်းကျင်တက်ကလူတွေကကိုယ်စပိန်ပြက်လို့မှပြင်းစင်းချင်းမရလောက်အောင်အလုံများကြတယ်ဟတ်သေးကကုန်းတွေစားပြီးကြောက်ပေါက်မှထနေတာကိုဖေးစည်းနေကြတယ်မြို့တစ်သားတွေကဥရှိခင်တင်ထားတဲ့စပိန်ပညာတွေကိုတယောနေကြတယ်လို့တွေးတဲ့အခါတွေးတယ်။နေနှင့်အောင်ဒီတစ်ခါပေါင်ဆက်ရမယ့်စပိန်မျိုးကြကြီးပါအလကားဆေးပေးလိုက်ပြီးတမားကုံပြလိုက်အောင်မယ်လို့စိတ်ထဲမှာမောင်းတင်ထားတယ်။ဒါပေမဲ့ဒီနေ့အထိတော့ဘယ်သူမှမလာသေးပါဘူး။ညက်မေရေမညွတ်မေကလမ်းတောင်ကအိမ်ဆိုင်မှာကြက်သွန်သွားဝင်နေတော့ဥရှိခင်ကအိမ်မှာရှိတဲ့အထင်နဲ့အဲ့ရတဲ့ကလန့်ခေါ်လိုက်တယ်မန်းညွန့်ဝေကလည်းနောက်ဖေးရောက်နေတာမို့မကြမီပြန်ထူးတာမကြတော့ညံ့ဝေရေတခွန်းထက်ခေါ်ရပြန်ရောသူ့သမီးနှစ်ယောက်စလုံးရဲ့ပြန်ထူးတာမကြရတာကိုပဲသူ့ကိုမရှိခင်ကြတော့ဘူးဂယုမဆိုင်ကြတော့ဘူးလို့ဥရှိခင်တွေးပြီးယူကျုံမရဖြစ်မိတယ်ညံ့မေရေသမီးဆိုတဲ့အတန်ကဝန်းနေတံပါပြီးတိမ်ဝင်သွားတာကိုသူ့တတိထားလိုက်မိတယ်ရှင်အဖေမညွန့်ဝေအပြေးလာနေပြီမေသူ့စိတ်ထဲမှာတော့ကြာတယ်လို့အောင်းမိမိတယ်နိုးနေပြီလားအဖေညကရှောင်းဆိုးလွန်းလို့အဖေနိုးရင်ဒေါက်တာလေးကိုပြဖို့ကိုမောင်ကြီးကမှာသွားတယ်အဖေရဲ့မညွန့်ဝေရဲ့ပြပြတလဲပြောတံတွေကိုကြားရပြန်တော့လေအင်းအားတွေပြန်ရှိလာတယ်ထင်ပြန်ရောဒါပေမဲ့ရင်ထဲမှာတော့တလက်လက်ညက်မီရောကြက်တုံသွားဝယ်တယ်အဖေပါစားချင်လို့လေသူ့အတန်မကြားလို့ဟိုကောင်နဲ့ရုပ်ချင်ယုံလိုက်ပြီးလက်မှတ်မတိုးစေနဲ့နော်နေ့စဉ်အဲ့ရကနိုးနိုးချင်းတညံ့မီတဲ့ညံ့မီနေတဲ့အကြောင်းကိုမညွန့်ဝေနားလေလိုက်တယ်။တမီအားရင်စိုက်ခင်းစန်းကွယ်ပြီးတော့လက်ဖက်ရည်ဖန်စိတ်လဲတစ်ခွက်လောက်အဖေ့ဝယ်ပေးပါအောင်နော်။အရင်ကတော့ဥရှိခင်သူ့သားသမီးတွေကိုခိုင်းရင်ဒီလေတန်းအတုံးနှုံးမျိုးမဟုတ်။အခုတော့ကွယ်ရရောနော်ရရောပါလာနေရပြီ။အဖေ့ဒီနေ့စိုက်ခင်းအောင်လို့လား။ဒီနေ့နည်းနည်းနေတာတလို့ရှိတလားလို့ပါကွယ်ပြောမဲ့တာပြောလိုက်ရတယ်အတန်ကခပြုတ်ပြော
အပြင်ဘက်မြေကွက်ဟာနေရောင်ကြောက်တောက်ပါနေတယ်။ဒီလိုလင်းလင်းချင်းချင်းကိုသူတဘောကြတယ်။အိမ်ရှိထွက်ထိုင်ရင်တနေ့ကအောင်ထွေးမဝဲစဖူးအဝဲထူလာတဲ့ရက်စားပလင်းကိုဖွင့်ပြီးရက်နေမိတယ်။ဘဲဘက်လက်ဘွားလည်းရက်စားကိုပယုတ်လုံးလောက်ထည့်ပြီးညာဘက်လက်ညိုးနဲ့တထွေးစွက်ကရက်စားတို့ကိုအတို့လိုက်ခလေးမတစ်ယောက်အိမ်ရှိဖြစ်အသွာဥရှိခင်ရက်စားရက်နေတာကိုကြည့်ပြီးကြိတ်ပြုံးပြုံးသွားတယ်လေခလေးမလေးကတက်တက်ရရငငယ်ရွယ်ရွယ်ပါပဲဒီခလေးမလေးကိုဥရှိခင်မသိငါတိတ်တိတ်ကြိတ်ပြီးစုထားတာ900ကျော်နေပြီတည်င်းကျိုးလောက်ဆိုနင့်ယူနိုင်ပါပြီဟဘူးလားရင်ကျက်တာအမြန်ပြောက်ပြီးသူ့ဘာရုပ်ရှင်ရုံမှာတန်းစီနိုင်ရင်ငါဒီထက်စုနိုင်မှာပါဟာအခုဘူးလားဖို့ရက်စားဒပလင်းဝယ်လာခဲ့တယ်ဆိုတဲ့စကားကိုခလေးမကလေးပြန်ကြားရောင်နေမိတယ်။ဥရှိခင်စိတ်ထဲမှာတော့လူမှားပြီးပြုံးသွားတာလား။စပိန်လေလာထိုးနေကြခလေးမလေးလား။အရင်နေခဲ့တဲ့နေသူတွေဝင်းထဲကခလေးမလေးပဲလားမသိ။ပြုံးသွားတဲ့အပြုံးကိုတော့တိတ်မကြိုက်။သူရက်စားတို့ထတ်တိုးလိုက်တယ်။စပယ်ဖြူမဂဇင်းစွန်1985ဟုတ်ကဲ့ပြီးပါပြီအဆုံးထိနားထောင်အားပေးကြကြတဲ့တယောက်တယောက်ရှိစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာစာပေရှိသူများအားလုံးတာယာနာပြွယ်ကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေ